မရရကျွန်တော်ငငယ်လုံးကရုပ်ရှင်တွေကတော့အများကြီးပေါ့နော်ဒါပေမဲ့ MP3 ဆိုဟိုပါပေါ့ကိုဖို့ကချင်းအာမင်းနဲ့နေချင်းအဲ့ဒီချင်းမှာကိုနိုင်နိုင်နေပေါ့ဟုတ်တယ်ဟုတ်တယ်အဲ့ဒါဆိုတော့အဲ့ဒါတရင်တော့ကြပါတယ်အဲ့ဒီမှာဆိုအဲ့ဒါဟုတ်တယ်ပါတယ်ဟုတ်တယ်အဲ့ Master တွေလုံးခဲ့ရလေတို့ကြအခုကစတဲ့ကိကဲအကန့်လေးဖြစ်သွားနမျောချိန်နေတော့ဝစ်စ်ပစ်တာတို့ဆိုခန္ဓာကိုယ်ရောပါရနေဒီချိန်မှာကိုပါလေတတိယဝါလေးနားရှိအဲရရပြပြရလေအမားတို့တော့လည်းလို့ပဲနေညရရလေနော်အမျိုးကြီးစိတ်နှံတော်ရဲ့မြန်မာပလာဇာဆိုင်ခုနှစ်နှစ်ပြည့်အထိတ်အမတ်စိတ်ရွှေရနာအထူးဆောင်ပွဲကြီးကိုလာမယ့်စက်တင်ဘာလ29ရက်နေ့မှာအောက်တိုဘာ10ရက်နေ့အထိမြန်မာပလာဇာ Shopping Center ရဲ့ Promotion Area မှာ၃ရက်တတိုင်းနိုင်ငံကျော်အနုပညာရှင်များစွာဖြင့်စီကားတက်မြိုက်စွာကျင်းပပြုလုပ်ပေးသွားမှာဖြစ်ပါတယ်။ Promotion လက်ဆောင်တွေဖြင့်စိန်လက်စွပ်၊စိန်နက္ခတ်၊ရွှေဆွဲကြို၊ရွှေလက်စွပ်၊ရွှေကလစ်နဲ့ဝေသားအံပေါင်းများစွာကိုဗလာမပါချက်ချင်းပေါက်ချက်ချင်းယူမဲဖောက်ပေးသွားမှာဖြစ်ပြီးနှစ်ထပ်ကွဲကန့်ဆတ်မဲ့အနေဖြင့်ငွေသား၃၀၀ကျပ်စုကြီးကိုလည်းထက်စစ်ကထုကွေပေးရသွားမှာဖြစ်ပါတယ်။ဈေးအောင်ပွဲတော်2စီစဉ်နေဖြင့်စိန်တဲနဲ့ပွိုက်ကိုရွှေပြူတဲများကိုအလဲ 0% ဖြင့်ဝန်ဆောင်မှုပေးသွားမှာဖြစ်ပြီးနောက်ဆုံးမော်စိန်တဲဇိုင်းတစ်တွေကို 25% အထူးလျှော့ဈေးဖြင့်ရောင်းချပေးသွားမှာဖြစ်ပါတယ်။ရတနာချစ်သူများကိုစိန်နှံတော်ရဲ့မြန်မာပလာဇာဆိတ်ရှိရတနာအထူးဈေးအောင်ပွဲတော်ကြီးကိုလုံးဝလည်းလွတ်မခံပဲလာရောက်အားပေးဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်။မင်းနားမှာသူတို့ body ပဲမိုက်တာတိတ်မရှိတာရှာတယ်အဲ့လိုမျိုးဆိုတော့ငါတို့ကတကယ်ဟီးရိုးရဲ့အဲ့လိုမျိုးချာချိုက်တယ်ဂိုင်းစတာဂိုင်းလည်းပဲအဲ့တော့ကောက်ကလည်းမတို့ရဲ့မင်းသားဂိုင်းစတာနဲ့သူလည်းဂိုင်းစတာမချိုက်တယ်အဲ့လိုဒီဇိုင်းဆိုမားတော့ဒါကျွန်တော်ငငယ်လေးတဲ့ဟွာဒါအပိလာတဲ့လူပညာရှင်ကျွန်တော်တို့ရဲ့စီနီယာလည်းဖြစ်တဲ့ဟိုဘောဝပိန့်ပိန့်ထောတာထောတာအဲ့တော့ဒီကတော့ခုနပြောကြလို့ပေါ့အမလည်းဟိုအမတွားချင်တဲ့နှက်ခက်ကိုအမြန်ဆုံးရောက်ပါစေပေါ့နော်ဒီကဝိနဲ့ပတ်သက်တဲ့နှက်ခက်ကိုအမြန်ဆုံးရောက်ပါစေလို့ကျေးဇူးတင်ပါတယ်နှက်ခက်မရှိဘူးနည်းနည်းလေးလောင်းကြလိုက်မလွမ်းဘူးဒါတိရပါလေဒါပြည့်အမလည်းဒါဟိုအမှုပညာရှင်ကောင်းပြောက်တယ်နော်အဲ့တော့ကျောင်းကျွန်တော်တို့ကဘာဖြစ်ဖြစ်ဟိုဘယ်ချိန်မဲတင်းတင်းဟိုအမြန်လည်းကျူစွာလေးလို့ကျွန်တော်ပြောအမနားနေရင်လည်းရချင်တယ်ပြောလိုက်ဦးလေအမနားနားတူပြေတဲ့နားနေချင်တယ်နော်ပြမန်းတော်ဆိုင်ပြီအမပိန်နေတာမြောင်အကြမပိန်ဘယ်တော့ပိန်ရလဲနော်ကာရညာအိကာချီချီရမတိတ်ချီမကိလေတက်ရမတူတည့်ရမစုံမြင့်တာပေါ့လေမင်းနိုင်မှာ body weight ထိနေအကြအကြသူထိနေတာကိုရိုက်ခဲ့လို့ပါလေနော်လောငါခံမထိရဘူးအခုမရိုက်တော့ဆိုအစ်စေကျွန်တော်ကအမားရဲ့ဟွာလေMTV လေးတပုတ်ကိုပူသဘောကြတယ်မမက်ရရကျွန်တော်ငငယ်လုံးကရုပ်ရှင်တွေကတော့အများကြီးပေါ့နော်ဒါပေမဲ့ MTV ဆိုဟိုပါပေါ့ကိုဖို့ကတည်းကအာမင်းနဲ့နေချင်းအဲ့ဒီချင်းမှာကိုနိုင်နိုင်နေပေါ့ဟုတ်တယ်ဟုတ်တယ်အဲ့ဒါဆိုတော့အဲ့ဒါရင်းသဘောကြပါတယ်အဲ့ဒီမှာဆိုဟုတ်တယ်ဟုတ်တယ်အဲ့ဒီမှာတော့ဦးလေးဟိုအရင်ကြီးဟိုဘယ်လိုပြောမလဲအဲကျွန်တော်တို့ဒီလိုဘယ်အချိန်မှကြည့်ကြည့်ပေါ့နော်ဟို item ကဘာမှပြောစရာမလိုတော့အောင်ဟိုကောင်းရင်ပြီးသွားရင်ပြန်လုပ်မယ်ဆိုရင်လည်းဗာအများကြီးလုပ်လို့ရသေးတယ်လို့ကျွန်တော်မြင်ပါတယ်အဲ့အတွက်ကြောင့်လည်းချိန်ပေးဟိုဘယ်အချိန်မှပြန်လုပ်ပြန်လုပ်တယ်ကျေးဇူးပါတယ်လို့ပြောကြတယ်ဝဲတူတူတိုင်းချင်တယ်ဗာလို့ပြောချင်ပါခင်ဝတ်တက်ကပြိဿအတွက်ဒီကအမရုပ်ရှင်ရုပ်ရှင်ရဲ့လို့အတွက်ဒီကအမကလို့ပါလဲဒီဦးမှာတပွဲပေါ့နော်ဒီမှာတပွဲရန်ကုန်ပြိဿကိုတွေ့ချင်လို့အဲ့ဒီကတော့အဲမန္တလေးမှာတော့အဲ့လိုမျိုးပေါ့လုံးဝအများကြီးလဲပတ်နိုင်မှာကလေးခွဲနေတာလေဒီကနေ့အချိန်ငယ်ရလေငါကိုရဲ့နုပညာမှာမှသူဆိုလည်းရဲငယ်လေညာလေဒါအကုန်လုံးဟိုပေါ့ပြီးလဲညာဘယ်သူတတ်တတ်မကောင်းမယ်အမအဲ့လိုစိတ်ထားရတဲ့အမပေါ့ပေါ့နားလုံးအော်ဘာရှယ်လေးလို့ချင်တယ်ဝဲကြမ်းလို့ချင်တယ်တို့ချီပြောတယ်ညာကြီးပဲလို့ဆရာရှိရတယ်မဲ့လဲအခုချိန်မှာလို့ဆရာမရှိဘူးနှစ်မျိုးကဘာတို့အတွက်အမတို့ကတော့အရေးလဲ Master တွေလောက်ခဲ့ရတယ်လေတို့ကြအခုကစတဲ့ကြည့်နေတယ်အကန့်လေးဖြစ်သွားအခုနှစ်မျိုးချိန်နေတော့ waste ဖြစ်တယ်တို့ဆိုခန္ဓာကိုယ်ရောပါရညာဒီချိန်မှာကိုပါလဲတတိယဘဝပါလေနားမရှိအဲရရပြပြရလေအမတို့တော့လည်းလို့ပဲနေညရရလေနော်အမျိုးကြီးကျွန်တော်ဆိုနေရချင်းက
ကျွန်တော်ဘော်ဒီကြီးတော့အမကဒါမကကျင်တယ်လေအမကြီးကမသိတော့ဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်ဘော်ဒီကြီးတော့အမဒါမသိချင်ဘူးလေကျွန်တော်ဘော်ဒီကြီးတော့အမစိတ်ကတခြားတခုကိုလုံးမယ်ဆိုရင်ဘာမှမဖြစ်မယ်ဆိုတော့ကျွန်တော်ဟိုအဲ့တော့ကြောင့်အများကြီးကျွန်တော်ကပြောစရာမရှိပါဘူးเนาะအဲမဆိုင်ချင်နိုင်ပြရတယ်ပြောလိုက်တာဒါပဲဟိုရမ်းဆိုး ပြည်သက်တဲ့အပြည့်ရဲ့မကူဘူးနော်အင်းမကူတော့ပြောရဲအမိတို့လည်းနေရာပဲခြေနဲ့တော်လည်းဘွယ်လေးပဲပဲအဲပြည်သက်တဲ့နော်ဝရကရေကောလာပြီပြီပြင်းလေးမလည်းလာပြီပြီဒါမှလာပြည့်တဲ့နေရာလေးအဲဆွေးရပြရလာပါတယ်ကျွန်မတို့အပြင်လည်းပြည်သက်တဲ့အားလုံးကိုကျေးဇူးများတင်ပါတယ်ဒီနေ့လာပြည့်တဲ့ ဂျွိုင်းကအဆီယူကိုအမလေးရောက်တော့ဒီဂျွိုင်းမိသားစုအားလုံးလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီတက်မကအများကြီး